อ๋อมามาคริสตินา congratulation มาโกมาอัจฉิกันเนี่ยเลยสรุปบรัสมามามาคริสกาโอ้ละถ้ามาตั๋วราหมอบูคณะๆตั๋วเลยมามาคริสกาเลยมิงลาวัสส่งในซีซั่นนี้เนี่ยโคเรียติบีดาติหนีบีดาสรุปมันถามมาเลยมา congratulation มาโหลครับอ๋อมามาคริสตินา congratulation มาโกมาอเนช่ออย่างหน่อยอะตาอีเลยยังหน่อยมาอลุติဆိုလဲဟိုဟာဖြစ်တယ်ပေါ့เนาะသူဘုအလုပ်တွေဆိုလဲအမကလေးချိန်ပေးချာတယ်အဲ့လိုမျိုးဆိုတော့အမကိုလည်းကျေစုအများကြီးတင်တယ်အခုတော့ကိုမာအချစ်ခံနေရပြီဆိုတော့ပုံလေးထွက်လာထွက်လာပုံလေးထွက်လာတယ်ဆိုတော့ယူဘုတော့ကြိုတော့တည်နေရပေါ့เนาะအမကိုကြိုတည်နေရဆိုတော့ဝမ်းတာပါတယ်ကိုမာကြီးအဒီဟိုဘယ်လိုခေါ်မလဲအမြဲတမ်းနားတဲ့အမဆိုတော့ဟိုဘယ်လိုခေါ်မလဲဟိုကြည်နေနေဟိုလေစိတ်ချမ်းသာရတယ်အသားကြီးကလည်းတော်တော်လာမျက်လုံးလေးလေးကတော်တော်လာကိုအမရွှေဖို့သဘောကျတဲ့ဟိုမျက်နှာနဲ့အသားကြီးကိုပိုင်ဆိုင်တာပါဗောနော်မက်ခရစ်ကတော့ဟုတ်ပရစ်မာမမခရစ်ကဒီဟိုဟာဘယ်လိုခေါ်မလဲဒီဟိုလက်ထပ်မှာသွားတာမဟုတ်ဘူးခဏခဏသွားတယ်မမခရစ်ကလေသူဘန်ကောက်တွေသွားလိုက်ဒီပါရစ်တွေသွားလိုက်တော့ရှောက်မမဒီယူရိုပ်တွေသွားလိုက်မမအမြဲတမ်းသွားနေတာတွေ့တယ်ဟုတ်တကယ်တော့ဟိုအိဖက်တာဝါကြီးရှိမှာဟာလက်ထပ်တွေကောင်းနေတာအဲဟုတ်တယ်မဟုတ်ဒါကလေဘယ်လိုခေါ်မလဲမင်္ဂလာဝတ်ဆောင်နေစီစဉ်နေတဲ့ကိုရီးယားတိပ်ပြီးသားတိပ်နေပြီးသားဆိုတော့ဝမ်းသာပါတယ်အမကွန်ဂရက်ချူလေးရှင်းပါလို့ဟုတ်တွေ့တော့တွေ့ပြီးပါပြီအော်အဲ့ဒါတော့မမကလည်းသူကလှုပ်ရတဲ့တည်းမှာပါတယ်အဲ့လိုမျိုးဒါပေမဲ့ကိုရီးယားတော့သူမင်္ဂလာဆောင်တော့မယ်ဆိုတော့ကြိုတိညာပါတော့ဝတ်ဆောင်နေကွာကိုင်းစီမှာချုပ်တာကွာကိုင်းလို့အကိုစီမှာကျွန်တော်ကိုရီးလည်းတိနေရတာပေါ့နော်အဲ့လိုမျိုးအဲ့တော့ဟိုမင်္ဂလာဆောင်ကြရင်မမမမဆောင်မလဲမပြောသေးဘူးမမဆောင်မလဲမသိသေးဘူးပေါ့နော်အဲ့တော့အတိအကျမသိသေးပါဘူးဟုတ်ဆရာယူရောကတော့မပါတော့သူတို့တွေတော့ကြည့်ဟုတ်ပြောရပါတယ်ဒါစိတ်ချမ်းသာပါတယ်အချစ်ချောင်ပြောနေကြတဲ့သူတွေမြင်တော့စိတ်ချမ်းသာပါတယ်ဟုတ်ကိုယ်တော်ဆိုရင်ရောဘယ်မှာလက်ခက်ခဲတောင်းကြတယ်အဲရှုပ်ဖို့လေဒီအိမ်အောင်ပြုတ်ဖို့လက်ထပ်ဖို့ကိစ္စတွေတိတ်မတွေးထားတိတ်မတွေးခဲ့ဘူးပေါ့နော်အရင်တည်းကလည်းပေါ့နော်တိတ်မတွေးဘူးဟိုတလုံးအောင်မအောင်ဖြေလိုက်သေးရဲ့မလားအဲ့ဒါဒါပဲအဲ့ဒါလေးပဲရှိတာကျန်တာဘာမှမရှိဘူးအခုပြန်အခုဆိုလို့ချင်တယ်ပေါ့နော်ဟိုအကောင်တော့ပြောကြရတာပေါ့အများကြီးမစဉ်းစားထားရအောင်အများကြီးမမျှော်လင့်ထားရအောင်အလုပ်ကိုအကောင်တော့လုပ်အတူရှိဖို့ကံပါလိုင်းအတူရှိသွားလိမ့်မယ်အဖြစ်မဲ့ကံပါလိုင်းဖြစ်လာလိမ့်မယ်အဲ့တော့ရွှေဘူးကဘာမှမမျှော်လင့်ထားတာဘာမှစိတ်ကူးရင်ထားတာအဲ့ဟာကိုအဲ့နေရာမှာကက်ကလေးချထားလိုက်ပြီအလုပ်ကိုပဲအကောင်ဆုံးစူးစမ်းပြီးတော့လုပ်မယ်ပေါ့နော်အဲ့ကဲလို့တခုခု surprise ဆိုတဲ့အချိန်ညင်ပြောပြမယ်အဲ့အချိန်ကလည်းကြောက်ဦးမှာကောင်းတက်တက်တာမင်းကလေးမင်းသမီးတိုင်းကကြတော့နော်မိဘရှာကြည့်ဆိုချစ်ရက်ကောင်းတာပဲနော်ဟုတ်ပါတယ်ဒါပေမဲ့ရှင်ဘူးကလည်းအခုနောက်ပိုင်းပေါ့နော်ဘယ်လိုဖြစ်လာလဲဆိုတော့ကိုပျော်ရွှင်တာပဲဖြစ်ဖြစ်ကိုကံကောင်းတာပဲဖြစ်ဒါမှမဟုတ်ကိုကံမကောင်းတာပဲဖြစ်ဖြစ်ကိုစိတ်ဆင်းရဲတာဖြစ်သိပြီးတော့တခြားလူကြောက်ကိုမပြောပြတတ်တော့ဘူးအဲအဲ့လိုမျိုးလေးဖြစ်လာတာပေါ့နော်အဲအဲ့လိုလေးဆိုတော့ကိုယ့်ကိုနေတက်လာတာပါဟုတ်ဘာမကျုပ်တင်နေတာဒါပေမဲ့လေးလုံးမသိရတော့ဖြစ်ပေါ်သွားတယ်အဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝမ်းသာပါတယ်ဟုတ်အာမခရစ်စတီနာ congratulation မှာညီမလေးကတော့ကြာပါဦးမယ်အဲ့တော့ဖြစ်ဖို့လည်းမမမေးတော့ interview တွေဖြေပြီးတော့တော်တော်ကြာကိုယူတော့မယ်ဆိုပြီးတော့ဟိုအချက်တွေပေါ့ကုန်ကြရပေါ့နော်အတော်တော်ထဲမှာလည်းအကောင်လည်းရောချမယူပါနဲ့မယူသေးပါဘူးမယူသေးပါဘူးဒီတိုင်းကိုယ့်ရဲ့စိတ်ကူးလေးကိုပြောပြလိုက်တာပဲရှိတာအဲ့ဒါကိုယူတော့မယ်ဆိုပြီးတော့ဖြစ်နေတာဆိုတော့လုပ်တွေအများကြီးလုပ်မှာအခုလုပ်တွေရှိရဲတော့ကြောင့်လုပ်တွေကောင်းဆုံးလုပ်ကြအောင်ပဲအေးစိတ်ပေါ့ဒါဟုတ်တယ်မလားမလေးကလည်းလာပါပါ။မမလေးကလည်းလာတော့ပြ။မသွားပြလာကြပါပြီ။မန်လေးမသွားပြနေတာတနစ်တောင်ကြော်နေ။ကဲရှင်ဘူးပြိတ္တတွေကစိတ်မပူပါဘူး။စိတ်မပူရတော့ပါဘူး။အေးစစ်စစ်ပါအလုပ်တွေကောင်းလို့ကြိုးစားအခုတော့ရမတ်ကကြိုးရှိရယ်။ပြိထိုင်မဲ့တင်းကြော်ညာရင်ရိုက်မယ်။နေပွဲရေးတခြင်းသွားဆိုမယ်။အကောင်းဆုံးအနုပညာရင်နဲ့ပြိတ္တတွေနဲ့ရှင်ဘူးနဲ့တူတူရှိနေမှာပါ။